စကိုင်းတိုင်းမုံရွာမြို့နယ်မှာဒီဇင်ဘာလ24ရက်နေ့လယ်ပိုင်းကတာစီရဲစခန်းကနေပရဟိတကားနဲ့ထွက်လာတဲ့စစ်ကောင်စီတပ်သားတွေကိုပြည်သူ့ကာကွယ်ရေးတပ်တွေကတိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီတပ်သား9ယောက်သေဆုံးပြီးလက်နက်ခဲယမ်းတွေလည်းရရှိခဲ့ကာပရဟိတရှင်မောင်2ယောက်ကိုလည်းကယ်တင်နိုင်ခဲ့တယ်လို့တောကျွဲကြီးပျောက်ကြားတပ်ဖွဲ့စီကသိရပါတယ်ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်တွေကမုံရွာမြို့နယ်အတွင်းကလမ်းပိုင်းတနေရာမှာစစ်ဆင်းနေစဉ်နေပြီးပစ်ခတ်တဲ့အတွက်အပြန်အလှန်တိုက်ပွဲဖြစ်ပွားခဲ့တာလို့ဆိုပါတယ်တိုက်ပွဲအတွင်းကားပေါ်ပါလာတဲ့စစ်ကောင်စီတပ်သား9ယောက်စလုံးသေဆုံးခဲ့ပြီး G3 နှစ်လက် MA13 တစ်လက်ခဲယမ်းနဲ့ကြီးပေါက်တွေရရှိခဲ့တယ်လို့သိရပါတယ်စစ်ကောင်စီတပ်သားတွေကတာစီရဲစခန်းကနေဒဏ်ရာရတဲ့ရဲတစ်ယောက်ကိုမုံရွာစေယုံကိုပို့ဖို့အတွက်ပရဟိတကားနဲ့ပရဟိတသမား2ယောက်ကိုချောဆွဲခဲ့တာလို့တောကျွဲကြီးပျောက်ကြားတပ်ဖွဲ့တာဝန်ရှိသူတယောက်ကပြောပါတယ်ကယ်ထုတ်ခဲ့တဲ့ပရဟိတသမားတွေကိုစစ်တီတော်ကျင်းဝန်းနဲ့အညီမျိုးနယ်နဲ့ချိတ်ဆက်ပြီးပြန်လွတ်ပေးသွားမယ်လို့မုံရွာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကထုတ်ပြန်ထားပါရခင်ဗျာအိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်လောင်တလိုင်းခရိုင်အတွင်းကခရီးယန်ဘာသာဝင်တွေအများစုရှိနေတဲ့စစ်ဘေးရှောင်စခန်းတွေမှာခရစ်မတ်ပွဲတော်ကိုအကျဉ်းယုံသာကျင်းပနိုင်ခဲ့တယ်လို့စစ်ဘေးရှောင်တွေကပြောပါတယ်ခရီးယန်ဘာသာဝင်တွေအများဆုံးနေထိုင်တဲ့ချင်းပြည်နယ်မှာစစ်အာဏာမသိမ်းခင်ကခရစ်မတ်ပွဲတော်တွေကိုမြို့နယ်ကျေးရွာအလိုက်ငွေကြေးအမြောက်အများသုံးပြီးခံခံနာနာကျင်းပနိုင်ခဲ့ပေမဲ့လက်ရှိစစ်ဘေးရှောင်စခန်းတွေမှာတော့ငွေကြေးမတက်နိုင်တဲ့အတွက်ခရစ်မတ်အခါသမယကိုမမေ့မလျော့ဖို့သာစစ်ဆောင်စခန်းတစ်ခုချင်းစီအလိုက်အကျဉ်းယုံကျင်းပခဲ့ရတယ်လို့စစ်ဆောင်တအူးကပြောပါတယ်။ယေရှုခရစ်တော်ကြွလာခြင်းကိုအောက်မေ့တဲ့အနေနဲ့ကယ်တင်ခြင်းသတင်းကောင်းနဲ့ငြိမ်းချမ်းငြိမ်သက်ခြင်းတွေယူဆောင်လာတဲ့အတွက်ကျေးဇူးတော်ချီးမွမ်းပွဲအနေနဲ့ခရစ်မတ်ပွဲတော်ကိုနှစ်ဆင်ကျင်းပကြတယ်လို့စစ်ဆောင်ပြည်သူတွေကဆိုပါတယ်။ခရစ်မတ်နေ့မှာစစ်ဆောင်စခန်းတွေအလိုက်တိုင်းပြည်ပြန်လည်ထူထောင်ရေးနဲ့လက်ရှိတော်လှန်ရေးအောင်မြင်မှုစုတောင်းခြင်းအစီအစဉ်တွေပြုလုပ်ခဲ့ကြတယ်လို့သိရပါတယ်။ချင်းပြည်နယ်ရဲ့စစ်ရေးပဋိပက္ခတွေကြောင့်အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ဘက်ကိုအိုးအိမ်ဆွန့်ခွာထွက်ပြေးကြရတဲ့ပြည်သူ9000ကျော်ရှိတယ်လို့ချင်းရေးရအဖွဲ့ချုပ် ICA ရဲ့အစီရင်ခံစာအရသိရပါတယ်ခင်ဗျာ ARD တိုင်းမှာဟိုတယ်နဲ့ခီးသွားလုပ်ငန်းတွေပုံမှန်အတိုင်းပြန်မလည်ပတ်နိုင်သေးတာကြောင့်ဝန်ထမ်းအယောက်1500ကျော်အထိအလုပ်လက်မဲ့ဖြစ်နေရတယ်လို့ခီးသွားလုပ်ငန်းလုပ်ဆောင်သူတွေကသိရပါတယ် ARD တိုင်းမှာဟိုတယ်မော်တယ်တဲခိုရိပ်တာလုပ်ငန်းတွေဟာစစ်တပ်အာဏာသိမ်းခဲ့တဲ့အကျိုးဆက်နဲ့ COVID-19 ရောဂါကြောင့်ရပ်တန့်ခဲ့ရပြီးအာဏာသိမ်းခဲ့တဲ့အချိန်3နှစ်နီးပါးရှိလာတဲ့လက်ရှိအချိန်ထိလုပ်ငန်းတွေပုံမှန်အခြေအနေအတိုင်းမလည်ပတ်နိုင်သေးတာကြောင့်ဟိုတယ်မော်တယ်တက်ခိုရိပ်တာလုပ်ငန်းတွေကအထွေထွေဝန်ထမ်းအယောက်1500ကျော်အထိလုံးလက်မဲ့ဖြစ်နေကြဆဲပါကိုဗစ်ကာလမှာဝန်ထမ်း2000လောက်အလုပ်ရနာခံရပြီးအခုစစ်ကောင်စီလက်ထက်မှာဟိုတယ်လုပ်ငန်းရဲ့60ရာခိုင်နှုန်းလောက်သာလုပ်ငန်းပြန်လည်ပတ်လုပ်ကိုင်နိုင်သေးတာကြောင့်ဝန်ထမ်းတွေပြန်မခန့်နိုင်သေးဘူးလို့ ARD တိုင်းအလန်ညွန်တာဝန်ခံတဦးကပြောပါတယ် ARD တိုင်းကဟိုတယ်နဲ့ခီးသွားလုပ်ငန်းတွေမှာစစ်တပ်အာဏာသိမ်းလိုက်တာကြောင့်လာရောက်တဲခိုသူမရှိသလောက်နည်းနေပြီးစစ်ကောင်စီတပ်နဲ့ရဲတွေကလာရောက်အပန်းဖြေတဲခိုသူတွေကိုတင်းတင်းကြပ်ကြပ်စစ်ဆေးနေတာဟိုတယ်လုပ်ငန်းတွေမှာတင်းကြပ်တဲ့စည်းကမ်းချက်တွေကြောင့်ဧည့်သည်ဝင်ရောက်မှုနည်းပါးပြီးအရှုံးနဲ့ရင်ဆိုင်နေရတာလို့သိရပါတယ် ARD တိုင်းမှာပသိမ်မြို့နယ်ငွေဆောင်ကမ်းခြေကလိုင်စင်ရဟိုတယ်36လုံးချောင်းသာနဲ့ရွှေတောင်ရံကမ်းခြေမှာလိုင်စင်ရဟိုတယ်39လုံးရှိပြီးအရင်တိုင်းပြန်မလည်ပတ်နိုင်သေးပါဘူးစကိုင်းတိုင်းကတာမြို့နယ်မိုတာလေးတိုက်နယ်အတွင်းကမိုတာလေးရွာနယ်ကျွန်းပင်ရွာအနီးကိုစစ်ကောင်စီတပ်ကဒီဇင်ဘာလ26ရက်နေ့နေ့လယ်ပိုင်းကလေယာဉ်နှစ်စီးနဲ့ဗုံးချဲခဲ့တဲ့အတွက်အရသားနှစ်ဦးသေဆုံးပြီးကလေးငယ်အပါအဝင်ထိခိုက်ဒဏ်ရာရရှိသူတွေများပြားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။လေချောင်းကနေမိုတာတိုက်နယ်ရဲစခန်းနာကိုဗုံးချဲတိုက်ခိုက်ခဲ့တဲ့အတွက်အမျိုးသား2ဦးနဲ့အမျိုးသမီး2ဦးသေဆုံးပြီး9ဦးဒဏ်ရာရရှိကဒေသခံတွေရဲ့နေအိမ်9လုံးနဲ့လူမှုကွန်ရက်ကားတစ်စီးပျက်စီးသွားတယ်လို့ဆိုပါတယ်။ဒါအပြင်မိုတာလေးကြေးရွာနဲ့ဒိုင်ဦးကြေးရွာကိုမီးပေးနေတဲ့ Transformer အပါအဝင်မီးတိုင်မီးကျိုးနဲ့လမ်းတွေလည်းပျက်စီးသွားတယ်လို့လုံခြုံရေးအရာအမီးမဖော်လို့တဲ့ဒေသခံတယောက်ကပြောပါတယ်။အဲ့ဒီဘုံကျဲတိုက်ခိုက်ခဲ့တဲ့ Jet Fighter လေးရင်ဟာမြေကြီးနားကနေလာရောက်ပစ်ခတ်ခဲ့တဲ့ Jet Fighter နှစ်စီးဖြစ်ပြီးမြေပြင်မှာတိုက်ပွဲဖြစ်ပွားနေတာမရှိသလိုစစ်ကောင်စီကလည်းစစ်ကြောင်းထိုးတာမရှိဘဲနဲ့အခုလိုတိုက်ခိုက်ခဲ့တာလို့လည်းဒေသခံပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြောပါတယ်။တိုက်ခိုက်ခဲ့တဲ့ရဲစခန်းမှာလည်းရဲတွေမရှိတော့ဘဲစခန်းကိုစွန့်ခွာထွက်ပြေးသွားတာကြာပြီလို့ဆိုပါတယ်။ရခိုင်ရုံးမနဲ့ထိဆက်နေတဲ့ ARD တိုင်းကမြို့နယ်တွေမှာပြည်သူ့ကာကွယ်ရေးတပ် PDF တွေရှိနေတဲ့ဆိုပြီးဒီဇင်ဘာလ25ရက်နေ့ကစတင်ကစစ်ကောင်စီတပ်သားတွေစစ်ကြောင်းထိုးတာနဲ့ကျေးရွာတွေမှာတပ်ဆဲရွာတွေလွတ်လာတဲ့အတွက်ထွက်ပြေးနေရတယ်လို့ဒေသခံတွေကပြောပါတယ်။ ARD တိုင်းကပသိမ်ရေကြီးများအောင်ကြန့်ခင်းငပူရောနဲ့တာပေါင်းမြို့နယ်တွေမှာ PDF တွေဝင်ရောက်တပ်ဆွဲနေတယ်ဆိုပြီးစစ်ကောင်စီတပ်ကစစ်ကြောင်းတစ်ကြောင်းကိုအင်အားအနည်းဆုံးအယောက်30လောက်နဲ့စစ်ကြောင်း9ကြောင်းထပ်မနေစစ်ကြောင်းထိုးနေတာလို့ဆိုပါတယ်စစ်ကောင်စီတပ်တွေလာတဲ့အတွက်လယ်ရေရာတွေကိုဒီအတိုင်းပစ်ထားခဲ့ပြီးဆွေမျိုးတွေနဲ့မိသားစုအသိမိတ်ဆွေတွေစီကိုရှောင်နေရက
ခုရက်အတွင်းမြန်အောင်နဲ့ကြံခင်းမြို့နယ်တွေမှာစစ်ကြောင်းထိုးတာအပြင်တပ်စဲတာတွေပါလှုပ်လာတယ်လို့ကြံခင်းမြို့နယ်ကဒေသခံတယောက်ကပြောပါတယ်ရခိုင်ရုံးမနဲ့နေတဲ့အေရီတိုင်းကတာပေါင်းရေကြည်ကြံခင်းနဲ့မြန်အောင်မြို့နယ်ကကျွာတွေကိုခမရ108ခလာရ36ခလာရ51နဲ့အမတ344တပ်ရင်းတွေကစစ်ကြောင်းထိုးတာနဲ့စစ်ဆေးမှုတွေတုံ့ပြန်လှောက်ဆောင်နေတဲ့အတွက်ဒေသခံအယောက်400ထပ်မင်းထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံတွေစီကသိရပါပါတယ်ခင်ဗျာရန်ကုန်မြို့ကိုလာရောက်မဲ့စစ်ကောင်စီထိပ်ပိုင်းအဖွဲ့ဝင်ခီးစဉ်ကြောင့်မြို့ပတ်ရထားမနက်ပိုင်းခီးစဉ်တချို့ဖျက်သိမ်းခဲ့ရပြီးခီးစဉ်တလျှောက်ကဈေးဆိုင်တွေပိတ်သိမ်းပေးနေရတယ်လို့ရန်ကုန်မြို့ကတွေကပြောပါတယ်စစ်တပ်လုံခြုံရေးအထူးတုံ့ပြန်ချခံထားရတဲ့မြောက်ကလာပါမြို့နယ်နဲ့မင်္ဂလာရုံမြို့နယ်တို့ကရထားပူရာမီးပွိုင်ရက်ကွက်ရုံတွေနဲ့လမ်းမထိပ်တွေမှာဒီဇင်ဘာလ25ရက်ညနေခင်းကလေးကစစ်သားတွေနဲ့ရဲတွေလာရောက်ဆောင်ဆိုင်နေခဲ့ပြီးဆိုင်ကယ်ဘေးရဲကယ်ရီဂိတ်တွေနဲ့လမ်းမေးဆိုင်တွေကိုပိတ်သိမ်းခဲ့ပါတယ်မင်္ဂလာတော်အမှတ် 902 တက်စခန်းအနီးရှိကားလမ်းမတွေနဲ့ရထားပူရာနှစ်ခုမှာစစ်ကားတွေနဲ့ကင်းလန့်နေတဲ့အပြင်စစ်သားနဲ့ရဲတွေကိုပုံမိုချထားတယ်လို့သိရပါတယ်ဒီဇင်ဘာလ26ရက်မနက်ပိုင်းမှာရန်ကုန်ပူရာကြီးကနေစတင်ထွက်ခွာမျိုးပတ်တဲ့ရထားဟာပြေးဆွဲခဲ့ခြင်းမရှိသလိုမင်္ဂလာတော်ပူရာဝေဘာဂီပူရာနဲ့ဩကလာပါပူရာတွေမှာရထားဆောင်ခီးတဲ့တွေကိုအဆောင်ရဲတွေကနှင်ထုတ်တာနဲ့ဖျက်ဆီးခွင့်မပြုတာတွေလှုပ်ဆောင်ခဲ့ပါတယ်အဲ့ဒီမြို့နယ်နှစ်ခုကပိတ်ထားတဲ့ရက်ကွက်ရုံတွေကိုမြို့နယ်ရဲတပ်ဖွဲ့ဝင်တွေကအတင်းဖွင့်ခိုင်းခဲ့တာနိုင်ငံတော်အလံကိုလွှင့်ထူခဲ့သလိုယူနီဖောင်းဝတ်ရဲတွေအပြင်အရက်ဝတ်ရဲတွေကအဲစင်းစစ်ဆေးတာနဲ့လမ်းပိတ်ဆို့စစ်ဆေးတာတွေရှိခဲ့ပြီးဒီဇင်ဘာလ26ရက်နေ့နေ့လယ်ပိုင်းရောက်မှသာမြို့ပတ်ရထားတွေပြန်လည်ပြေးဆွဲခဲ့တယ်လို့သိရပါပါတယ်ခင်ဗျာဒေါ်လာလိုအပ်နေတဲ့စစ်ကောင်စီကပြပပုတ်ကုန်တင်ပုတ်ပြီးပုတ်ကုန်လုပ်ငန်းရငွေပြန်ပေးသွင်းရမယ့်သတ်မှတ်ကာလကိုထပ်တိုးကန့်သတ်လိုက်ပါတယ်စကောင်စီကပို့ကုန်တင်ပို့သူရဲ့ရငွေကိုအရင်ကအာရှနိုင်ငံတွေကိုပို့ကုန်အတွက်တင်ပို့တဲ့နေ့ကစပြီး45ရက်နဲ့အာရှနိုင်ငံပြင်ပအခြားနိုင်ငံတွေကိုတင်ပို့တဲ့ပို့ကုန်တွေအတွက်ရက်ပေါင်း90အတွင်းပြန်လည်ဝင်ရောက်ရမယ်လို့သတ်မှတ်ခဲ့ပြီးအခုခါအာရှနိုင်ငံပို့ကုန်တွေအတွက်တစ်လအာရှနိုင်ငံပြင်ပအတွက်ရက်60အတွင်းနိုင်ငံအတွင်းကပို့ကုန်တင်ပို့သူတွေရဲ့ဘဏ်ငွေစင်းကိုမပြတ်မကွက်ထည့်သွင်းရမယ်လို့ပြင်ဆင်သတ်မှတ်လိုက်တာဖြစ်ပါတယ်ဒီသမတ်ချက်ကဒီဇင်ဘာလ25ရက်နေ့မှာစတင်အကျုံးဝင်မှာဖြစ်တယ်လို့စစ်ကောင်စီဗဟိုဘဏ်ဥက္ကဋ္ဌဒေါ်တန်းတန်းဆွေကလက်မှတ်ရေးထိုးပြီးထုတ်ပြန်ထားတာပါသမတ်ရဲ့အတွင်ပို့ကုန်ရငွေထည့်သွင်းခြင်းမရှိပါကနိုင်ငံသားသုံးငွေစီမံခန့်ခွဲမှုဥပဒေအရအရေးယူမယ်လို့လည်းစစ်ကောင်စီဗဟိုဘဏ်ကသတိပေးထားပါတယ်မြမစီပွားရေးလေးလာစောင့်ကြည့်သူတွေကတော့စစ်ကောင်စီဟာဒေါ်လာလိုအပ်ချက်များနေတာကြောင့်အခုလိုပို့ကုန်ရငွေတွေအပေါ်ထပ်တိုးကန့်သတ်တာတွေလှုပ်ဆောင်လာတာဖြစ်တယ်လို့သုံးသပ်ကြပါတယ်စစ်ကောင်စီဘက်ကတော့ပို့ကုန်ရငွေတွေပြန်လည်ပေးသွင်းခြင်းဖြင့်ပြည်တွင်းမှာမဖြစ်မနေလိုအပ်နေတဲ့သွင်းကုန်တွေတင်သွင်းနိုင်မှုဖြစ်တယ်လို့ဆိုထားပါရခင်ဗျာမကွေးတိုင်းကံကောမြို့နယ်တောင်ပိုင်းမြစ်တာမြစ်ပေါ်ကပြင်သာစခန်းသိမ်းတိုက်ပွဲမှာ CDF မင်းတပ်ကစစ်ကြောမှုကြဆုံးခဲ့တယ်လို့ CDF မင်းတပ်ကဒီဇင်ဘာ26ရက်မှာထုတ်ပြန်ပါတယ်ပြင်သာစခန်းသိမ်းတိုက်ပွဲကိုဒီဇင်ဘာလ22ရက်မနက်ပိုင်းကကံကောခရိုင် PDF တပ်ဖွဲ့တွေနဲ့ချင်းကာကွယ်ပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပြီးတိုက်ပွဲအတွင်း CDF မင်းတပ်ရဲ့စစ်ကြောမှုဖြစ်သူအသက်20အရွယ်စလိုင်းတန်လင်းကြဆုံးခဲ့ပါတယ်စစ်ကြောမှုဟာတပ်ဖွဲ့ကအားထားရတဲ့သူဖြစ်ပြီးစောင်းကာလာတင်နန်းတွေဖွင့်တဲ့အခါတင်နန်းဆရာတယောက်အနေနဲ့လည်းတာဝန်ယူခဲ့တာကြောင့်အစားထုတ်လို့မရနိုင်ဘူးလို့ CDF မင်းတပ်ပြောရေးဆိုခွင့်ရှိသူစလိုင်းဟွာအန်ကပြောပါတယ်ပြင်သာစခန်းသိမ်းတိုက်ပွဲမှာလည်းစစ်ကြောမှုကသူကိုယ်တိုင်ဦးဆောင်ပြီးဘန်ကာတွေကိုတိုက်ခိုက်ခဲ့တာစခန်းသိမ်းယူမှုမှာအဓိကကျခဲ့တယ်လို့ဆိုပါတယ်ချင်းပြည်နယ်နဲ့မကွေးတိုင်းကစခန်းသိမ်းတိုက်ပွဲတွေမှာဒီဇင်ဘာလအတွင်း CDF မင်းတပ်ကရဲဘော်၄ယောက်ကြာဆုံးခဲ့တယ်လို့သိရပါပါတယ်ခင်ဗျာ။နေပြည်တော်ကောင်စီနယ်မြေတပ်ကုန်းမြို့နယ်မှာလုံခြုံရေးတာဝန်ယူထားတဲ့စစ်ကောင်စီတပ်နဲ့ရဲတွေကဦးဆောင်ပြီးလမ်းကစားဝိုင်းတွေဖွင့်လှစ်နေတယ်လို့ဒေသခံတွေကသိရပါပါတယ်။စစ်တပ်နဲ့ရဲတပ်ဖွဲ့ဦးဆောင်ကအစုရှယ်ယာထည့်ပြီးလမ်းကစားဝိုင်းတွေဖွင့်လှစ်ထားတဲ့အပြင်လာရောက်ဖမ်းဆီးလို့မရအောင်ရဲတပ်ဖွဲ့ဝင်တွေကကင်းဆောင်ပေးတယ်လို့ဒေသခံတဦးကပြောပါတယ်။မြမတန်ယုံနဲ့တကြားဆက်နာကလမ်းကစားဝိုင်းဆိုနေစဉ်လုပ်နေတာဖြစ်ပြီးရွာမှာလည်းအိမ်တွေအဖောက်ခံရတာတွေရှိသလိုစံကယ်တွေအလုခံရတာတွေလည်းဖြစ်နေတာကြာရင်လူတက်မှုတွေပါဖြစ်တော့မယ်လို့ပြောပါတယ်။လယ်ဝဲမြို့နယ်စစ်ကောင်စီအဖွဲ့ဝင်ဗိုလ်မှူးနဲ့မြို့နယ်ရဲတပ်ဖွဲ့မှူးတို့ရဲ့လမ်းညွှန်ချက်အရနေတိုင်းနဲ့စစ်တပ်ကအခြားအဆင့်တွေကအစုရှယ်ယာနဲ့လိုင်းကြီးကောက်ကာကွယ်ပေးထားတာလို့ဌာနဆိုင်ရာဝန်ထမ်းတဦးက DVB ကိုပြောပါတယ်။တက်ကုန်းမြို့နယ်ကဌာနဆိုင်ရာယုံတွေနဲ့နီးစပ်ရာလမ်းတွေမှာနေစဉ်လမ်းကစားဝိုင်းတွေရှိတာကြောင့်ဒေသခံတွေလူရက်ခံရမှာစိုးရိမ်လို့အချို့ရေးပိုင်းကိုတိုင်ကြားပေးမယ်အရေးယူဆောင်ရွက်ပေးတာမရှိဘူးလို့ဒေသခံတွေစီကသိရပါပါတယ်ခင်ဗျာ။မလေးရှားနိုင်ငံဘူကစ်ကာဟစ်တန်မြို့အနီးမှာရှိတဲ့ Rubber Channel မှာဒီဇင်ဘာလ26ရက်မနက်ပိုင်းကထိုင်းကနေမလေးရှားနိုင်ငံကိုတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား9ယောက်ကိုမလေးရှားစစ်တပ်ကဖမ်းဆီးခဲ့တယ်လို့ Barita RTM သတင်းမှာဖော်ပြထားပါတယ်။
မလေးရှားထိုင်းနယ်စပ်မှာရှိတဲ့ဘူကစ်ကာဟီတန်မြို့အနီးမှာမလေးရှားချင်းမြန်တန်ရင်နစ်ကကင်းလဲ့နေစဉ်ရဘာချန်တစ်ခုထဲမှာမတင်ငါစရာလူတစုကိုတွေ့ရှိခဲ့တဲ့အတွက်စစ်ဆေးမေးမြန်းခဲ့တာလို့ဆိုပါရယ်စစ်ဆေးမေးမြန်းချက်အရအသက်16နှစ်ကနေ35နှစ်ကြားမြန်မာနိုင်ငံသားအမျိုးသား9ယောက်နဲ့အမျိုးသမီး4ယောက်တို့ဟာအလုပ်လုပ်ဖို့အတွက်ထိုင်းနိုင်ငံကနေမလေးရှားနိုင်ငံကိုဝင်ရောက်လာတာဖြစ်ပြီးတရားဝင်အထောက်ထားစာရွက်စာရင်းတွေမပါရှိဘူးလို့သတင်းမှာဖော်ပြထားပါရယ်မြန်မာနိုင်ငံသား9ယောက်စီကလက်ကင်ဖုန်း10လုံးနဲ့ကြက်ငွေမလေးရှားငွေစုစုပေါင်းတန်ဖိုးမလေးရှားရင်းဂစ် 9,000 ကျော်သိမ်းဆီးရမိခဲ့တယ်လို့မလေးရှားချင်းမြန်တန်ရင်းကထုတ်ပြန်ခဲ့ပါရခင်ဗျာဒီဇင်ဘာလ26ရက်နေ့ညနေပိုင်းကရခိုင်ပြည်နယ်မြောက်ဥမြုပ်ကိုစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်ခဲ့တဲ့အတွက်ရုံမောင်းဆောင်ဝင်းအတွင်းကအဆောက်အဦတချို့ထိခိုက်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်မြောက်ဥမြုပ်ကိုဒီဇင်ဘာလ26ရက်နေ့ညနေ 4:00 ခွဲလောက်ကစစ်ကောင်စီရဲ့မကွေးလစ်တပ်စခန်းကဂျက်တိုက်လေယာဉ်တစ်စီးနဲ့ဘုံ6လုံးကျဲချပြီးတိုက်ခိုက်ခဲ့တယ်လို့မြောက်ဥမြုပ်ဒေသခံတယောက်က DVB ကိုပြောပါတယ်ဒီလိုဘုံကျဲတိုက်ခိုက်ခဲ့လို့မြောက်ဥမြုပ်ထမရစ်ရက်ကွက်ငွေတောင်ပေါက်မှာရှိတဲ့ရုံမောင်းစုံနားမှာကြားရောက်ပောက်ကွဲခဲ့ပြီးမြို့နယ်ထွေအုပ်ရုံအပအဝင်အဆောက်အုံတချို့ထိခိုက်ပျက်စီးခဲ့ကာမင်္ဂလာမန်အောင်တောင်နားမှာလည်းနှလုံးနာရေးကွန်ညီမှုအသင်းရုံနားမှာနှလုံးကြားရောက်ပောက်ကွဲခဲ့တယ်လို့ဆိုပါတယ်မြောင်မြုတ်ခရိုင်ရဲတပ်ဖွဲ့မှုရုံးနာမှာရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့ဒီဇင်ဘာလ26ရက်နေ့မနက်ပိုင်းကတစ်ချိန်နေ့လယ်ပိုင်းကတစ်ချိန်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာကြောင့်စစ်ကောင်စီဘက်ကလေကြောင်းပစ်ကူပေးခဲ့တာဖြစ်နိုင်တယ်လို့ပြောပါတယ်။ဒါအပြင်မြောင်ဦးအခြေစိုက်ခမရ300-308-540စစ်ကောင်စီတပ်ရင်းတွေကလည်းညနေ 9:00 ကျော်ကနေည9:00ခွဲကျော်အထိလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်ခဲ့တဲ့အတွက်စကောင်စီခန့်စင်ချစိတ်ရက်ွက်အုတ်ချုပ်ရည်မှုလက်နက်ကြီးထိမှန်သိဆုံးခဲ့တယ်လို့ဒေသခံတွေကပြောပါရခင်ဗျာတနင်္သာရီတိုင်းမြို့မြို့နယ်မှာလူရဲမှုတွေဟာအရင်လားတွေကထက်ဒီဇင်ဘာလအတွင်းမှာပုံမှန်များပြားလာတယ်လို့မြို့ကန်တွေကပြောပါရအာနာသိမီနာမြို့မြို့နယ်မှာတလားကိုအ ਨੇ ဆုံး2ချိန်လောက်လူရဲမှုရှိပြီးအခုဒီဇင်ဘာလမှာတော့လူရဲမှု4ချိန်ထပ်မနေရှိတယ်လို့ရဲစခန်းနဲ့နှိဆက်သူတွေကသိရပါဗျဒီဇင်ဘာလ2ရက်ကကလွင်ကျေးရအုပ်စုကြားတွင်းအိုင်အနီးမှာဆိုင်ကယ်စီးလာတဲ့အမျိုးသမီးကိုအမျိုးသား2ယောက်ကဆိုင်ကနေကလိုက်ပြီးဓာတ်ထောက်ကဖုန်းနဲ့ပတ်စံတသိန်းကိုလူယူသွားတယ်လို့ကျူးလွန်ခံရတဲ့အမျိုးသမီးနဲ့နှိဆက်သူကပြောပါတယ်ဒီဇင်ဘာလ20ရက်ကလည်းခရီယူတော်ရက်ကွက်ဆူဆူမိုးမိုးတောင်စင်းလမ်းမှာအလောက်ကပြန်လာတဲ့အမျိုးသမီးနှစ်ယောက်ကိုအမျိုးသားနှစ်ယောက်ကဓာတ်ထောက်ပြီးဖုန်းနဲ့လက်ကင်အိတ်တွေလူယူသွားတယ်လို့သိရပါတယ်မြင်းမြွနဲ့အတွင်းမှာလူရဲမှုဖြစ်စဉ်တွေပုံမှန်များပြားလာပြီးဆိုင်ကယ်ပျောက်တာတွေဓာတ်ထောက်ပြီးပစ္စည်းလူတာတွေနဲ့ဆိုင်ကယ်ဘေးချင်းရှင်ပြီးဖုန်းလိုက်တာတွေရှိနေတာကြောင့်အပြင်သွာလာနေရတဲ့အချိန်မှာသတိထားနေရတယ်လို့မြို့ကန်တွေကပြောပါရယ်လူရဲခံရသူတွေကမြေမျိုးမရဲစခန်းကိုတိုင်ကြားတာတွေရှိပေမဲ့ရဲစခန်းကတစုံတရာအေးအေးယူဆောင်ရွက်ပေးတာမရှိဘူးလို့လည်းသိရပါရယ်ခင်ဗျာပဲခူးတိုင်းကြောက်ကြီးမြို့နယ် KNU တပ်မဟာ3နယ်မြေမှာရှိတဲ့နတ်တန်ခွင်းမြို့ကစစ်ကောင်စီစခန်းတွေကိုတော်လိုင်းအင်အားစုတွေကဆက်လက်တိုက်ခိုက်နေပြီးစစ်ကောင်စီတပ်ဘက်ကလက်နက်ကြီးပစ်ခတ်လို့ဒေသခံ9ယောက်သေဆုံးခဲ့တယ်လို့ဒေသခံတွေကသိရပါရယ်ဒီဇင်ဘာလ26ရက်မနေ့အစောပိုင်းမှာ KNU KNLA နဲ့မဟာမိတ်ပူးပေါင်းတပ်တွေကနတ်တန်ခွင်းနဲ့ပဲနယ်ကုန်းချမ်းမှာရှိတဲ့တံတားအဝင်ထိပ်ဂိမ်းတစ်ခုကိုဝင်ရောက်တိုက်ခိုက်ခဲ့တာလို့တော်လိုင်းအင်အားစုနဲ့နှိဆက်သူတယောက်ကပြောပါရယ်တိုက်ပွဲပြီးတဲ့အချိန်မှာစစ်ကောင်စီတပ်ကလေးနဲ့ဘုံသုံးခါ10ချိန်ကျဲခဲ့ပြီးပဲနယ်ကုန်းနဲ့ပင်းစလုတ်တပ်ကနေလည်းနတ်တန်ခွင်းအနီးတစ်ဝိုက်ကိုလက်နက်ကြီးပစ်ကူပေးခဲ့တယ်လို့ဆိုပါရယ်ပစ်ခတ်မှုကြောင့်ကလေး၄ယောက်နဲ့လူကြီး၁ယောက်သေဆုံးပြီးစစ်ကောင်စီတပ်တွေကမြို့ရဲပြန်ဝင်လို့မရတယ်လို့မြို့ပြည်လည်းထွက်လို့မရတဲ့အနေအထားမှာရှိနေတယ်လို့တော်လင်းအင်အားစုနဲ့နှိဆက်သူကပြောပါရယ်မူးမြို့နယ်အတွင်းကစစ်ကောင်စီတပ်ရဲ့လက်ပတ်တပ်စခန်းအုံနယ်ပင်တပ်စခန်းနဲ့နရွဲပင်တပ်စခန်းတွေကိုလည်းကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ရဲ့တပ်ရင်းတပ်ဖွဲ့တွေနဲ့တော်လင်းပူးပေါင်းတပ်ဖွဲ့တွေကဒီဇင်ဘာလ26ရက်မှာတိုက်ခိုက်သိမ်းပိုက်ထားပါရယ်ခင်ဗျာရန်ကုန်မှာစစ်ကောင်စီကလုံခြုံရေးတင်းကျပ်ထားတဲ့ကြားကဆရာနာရှင်စနစ်စန့်ကျင်ရေးနဲ့စစ်ကြံပညာရေးတပိတ်မောက်တဲ့အနေနဲ့အခြေခံပညာကျောင်းသားလူငယ်များအစည်းအရုံးအကလဘဟုကမြေပြင်ကျောင်းသားတွေဟာဒီဇင်ဘာ26ရက်မှာလှုပ်ရှားမှုတစ်ရပ်ပြုလုပ်ခဲ့ပါတယ်။လက်ရှိကာလစစ်ကြံပညာရေးကြောင့်ကျောင်းသားလူငယ်တွေက brainwash လုပ်ခံနေရပြီးစာသင်ခန်းတွေထဲမှာလည်းစစ်တပ်ကနေရွယ်ချက်ရှိရှိ brainwash လုပ်နေတာကြောင့်ဓာရီကိုတပိတ်မောက်ဖို့ရည်ရွယ်တဲ့အနေနဲ့သွေးစွန်းနိုင်ငံတော်ပညာရေးကျောင်းသားများအနီအောင်စာတန်းကိုရန်ကုန်မြို့ရဲ့အထင်ကရနေရာတွေမှာချိတ်ဆွဲလှုံ့ဆော်ဆန္ဒထုတ်ဖော်ခဲ့ကြတာပါ။ကျောင်းမတက်ခင်တုန်းကတော်လိုင်းရေးထဲမှာပါတာရှက်ရကောင်းမှန်းသိတဲ့ကျောင်းသားတွေတောင်နန်းစီလီယံအနေနဲ့ကျောင်းတက်ပြီးနောက်ပိုင်းမှာစစ်ကောင်စီရဲ့မှိုင်းမိပြီးတော်လိုင်းရေးထဲပါတာရှက်စရာဆိုပြီးမြင်လာတာတွေကိုသတိပြုမိတယ်လို့အကလဘဟုရဲ့ဥက္ကဋ္ဌသူရိယဆန္ဒက DVB ကိုပြောပါရယ်။ရန်ကုန်မြို့မှာစစ်ကောင်စီတပ်ကလုံခြုံရေးတိုးမြှင့်ချထားတာတွေကိုအခက်အခဲတွေစိန်ခေါ်မှုတွေကြားထဲကနေလှုပ်ရှားမှုတွေပြုလုပ်ခဲ့ရတယ်လို့ဆိုပါရယ်။
ရခိုင်ပြည်နယ်ပေါတောင်မြို့မှာဒီဇင်ဘာလ26ရက်နေ့မနက်ပိုင်းကရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီရဲတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့နေအိမ်တွေမီးလောင်ကျွမ်းခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ပေါတောင်မြို့မှာဒီဇင်ဘာလ26ရက်နေ့မနက်ပိုင်းကစပြီးရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတပ်တို့တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ
ဘက်ကကမ်းဘော့ကိုအတက်မခံဘဲပြစ်ခတ်တိုက်ခိုက်ခဲ့လို့အပြန်အလှန်တိုက်ပွဲဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။ရေတက်ကပုံနာကျွန်းမြို့နယ်တကိုးချောင်းဝါကစစ်သင်္ဘောနှစီ၊ပေါတော်မြို့နယ်နန်းတက်ကျွန်းကတစီ၊တောင်ဖူးမြေဝါကတစီ၊စုစုပေါင်းစစ်သင်္ဘောလေးစီးနဲ့အတွဲလိုက်ဒုံးတွေလက်နက်ကြီးတွေနဲ့ပေါတော်မြို့ဘက်ကိုလှည့်ပြီးပြစ်ခတ်တိုက်ခိုက်ခဲ့ကြတယ်လို့ပြောပါတယ်။ရေတက်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေဟာပေါတော်မြို့ပေါ်မှာကြားရောက်ပောက်ခွဲခဲ့ပြီးအမတ်တရက်ကွက်နဲ့ဘာဝမ်းရက်ကွက်ကပြည်သူတွေရဲ့နေအိမ်တွေမီးလောင်ကျွမ်းခဲ့တယ်လို့ဆိုပါတယ်။ပျက်စီးဆုံးရှုံးမှုအခြေအနေအသေးစိတ်ကိုတော့မသိရသေးပါဘူးခင်ဗျာ။နှွေဦးဖွံ့ဖြိုးရေးဘဏ် SDB ရဲ့ပထမဆုံးမြေပြင်ဘဏ်ကွဲကိုမြန်မာပြည်တွင်းစကိုင်းတိုင်းကောလင်းမြို့မှာဖွင့်လှစ်ဖို့ရှိပြီးမကြာခင်ကာလအတွင်းမှာဘဏ်ဝန်ဆောင်မှုတွေစတင်ပေးနိုင်တော့မယ်လို့ SDB ဘဏ်ဘက်ကထုတ်ပြန်ကြေညာထားပါတယ်။SDB ဘဏ်ကွဲကိုဘယ်နှစ်ဘယ်ရက်ကောလင်းမြို့ရဲ့ဘယ်နေရာမှာဖွင့်လှစ်မယ်ဆိုတာကိုတော့ထုတ်ပြန်ချက်မှာအတိအကျဖော်ပြထားတာမရှိပါဘူး။ခရိုင်အစင်းရှိတဲ့ကောလင်းမြို့ကိုနိုဝင်ဘာလ6ရက်နေ့ကလေးကကချင်လွတ်လပ်ရေးတပ်မတော် KIA ၊ပြည်သူ့ကာကွယ်ရေးတပ်မတော် PDF ၊ပြည်သူ့ကာကွယ်ရေးအဖွဲ့ PAKAPA နဲ့တော်လိုင်းအဖွဲ့တွေကပူးပေါင်းသိမ်းပိုက်ထားတာဖြစ်ပါတယ်။ကောလင်းမြို့သိမ်းတိုက်ပွဲအပြီးမှာမြမစီးပွားရေးဘဏ်ကငွေသားလက်ကျန်၊ကျပ်ငွေတန်ပေါင်း 952.343 နဲ့ပုဂ္ဂလိကဘဏ်တွေကငွေသားလက်ကျန်ကျပ်ငွေတန်ပေါင်း 4,000 ခွဲလောက်ကိုတော်လိုင်းအဖွဲ့တွေကသိမ်းဆည်းရမိထားပါတယ်။နှွေဦးဘဏ် SDB ဟာမြန်မာနိုင်ငံရဲ့ပထမဆုံးခေတ်သစ် Digital Bank အဖြစ်တည်ထောင်ထားတာဖြစ်ပြီးမကြာသေးခင်သတင်းပတ်တွေတော့ကအစုရှယ်ယာတွေရောင်းချထားရမှာဒီဇင်ဘာလ2ရက်အထိ American Dollar 12,000 နီးပါးရရှိထားပါတယ်ခင်ဗျာ။